ဒီအာနာယူတဲ့မိစ္ဆာသတင်းအတွက်မိစ္ဆာသတင်းဒီကဘာမီကနေပျောက်ွယ်မှုအတွက်ဦးဇင်းတို့တိုင်းပြည်သားတွေကိုစိတ်ဓာတ်ခွန်အားယုံကြည်ချက်အားမှန်နေရရှိစေရန်သကဝိုင်းဆွေးနွေးပွဲများကိုတပတ်လျင်3ချိန်ကျင်းပလျက်ရှိပါတယ်ဒီနေ့ကနေ့နေ့မှာညောင်ရီမင်းကြီးဆရာတော်အခြေပြုခဲ့တဲ့အာရမနိုင်ငံတော်မှာဓမ္မနိုင်ငံတော်တည်သို့ဆိုတဲ့ခေါင်းစဉ်နဲ့တစ်ချိန်တနင်္လာနေ့တွေမှာတနင်္လာသက်ကဝိုင်းနဲ့ဗုဒ္ဓဦးနေ့တွေမှာတပါးချင်းဆွေးနွေးပွဲအဖြစ်ဟောရေးပြောရေးအစီအစဉ်တွေကိုဦးဇင်းတို့ဒီဇိုင်းမတ်မတ်နဲ့ပြုလုပ်လာခဲ့တာဟာနှစ်နှစ်ကျော်လို့သုံးနှစ်နီးပါးကိုရောက်ရှိလို့လာပြီးဖြစ်ပါတယ်ဒီကနေ့မှာလည်းပဲသဘာဝရိပ်သာအမိကံဩဒမသာရဘယ်လဲပါလဲဆိုတဲ့ခေါင်းစဉ်နဲ့ဆရာဥဝရမကနေပြီးတော့တိုင်းပြည်ဦးစင်းတို့ပြောချင်တာကတော့ဗုဒ္ဓဘာသာအများစုသည်၎င်းအခြားခြားသောလူမျိုးစုအားလုံးသောအခြားဘာသာဝင်တို့သည်၎င်းဘယ်ဘာသာမှမကူးကွယ်ကူးကွယ်ဆိုတော့ဗုဒ္ဓတရားဟာဘယ်သူပြောပြောဗုဒ္ဓတရားဟုတ်လားမဟုတ်လားဆိုတာဦးစင်းတို့ကိုယ်တိုင်သင်ခန်းချုပ်ထားတိုင်းလဲတော့ဘွားတော်ဘလောက်ကြီးရပါမယ်လဲတိုင်းပြည်ကဘလောက်လေးစားရတဲ့ဘလောက်နာမည်ကြီးတဲ့ပုဂ္ဂိုလ်ပင်ဖြစ်နေပါစေရိတ်သားတွေဘလောက်ပွင့်တာပါစေစာတန်တိုင်းတွေဘလောက်ချီးပါစေကျောင်းနိုင်ကြီးတွေဘလောက်ပိုင်နေဖြစ်စေတော့ကဘာကျော်တီဖြစ်စီနိုင်ငံကျော်တီဖြစ်စီပေါ့နော်ဆိုတော့အဲ့လိုပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်ဟာပေါ့နော်တကယ်တမ်းသူဟောတဲ့တရားတွေဟာတရားကုံတော်နဲ့ကဲ့ရလားလို့ကြည့်ရမှာဖြစ်တယ်အဲ့တော့တရားကုံတော်နဲ့ကဲ့ရလားဆိုတဲ့အခါမှာအဲ့တရားကုံတော်ပါအဲသူပြောတဲ့စကားတွေကိုတိုက်ဆိုင်စစ်ဆေးကြည့်လို့ရပါတယ်ချင်းချင်းလေးပဲဘာမှနားမလည်ဘူးဗျာတပည့်တော်ကသူကတော့အဘိဓမ္မာတစ်မျိုးဟောလိုက်သုတ္တရာတစ်မျိုးဟောလိုက်ဝီနည်းဆိုပြီးတော့ပြောလိုက်တပည့်တော်ကတော့ဗုဒ္ဓရဲ့အဆုံးအမကိုကျင့်သုံးကြတဲ့ရဟန္တာငါးပဲဆိုပြီးတော့ကြည်ညိုရတာပဲဖေဟာဆိုပြီးတော့ဒါတိုင်းပြည်ကဗုဒ္ဓဘာသာအများစုကဒီလိုဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီလိုဖြစ်နေတာလည်းမှန်ပါတယ်အဲ့တော့ဦးစင်းတို့ပြောချင်တာကကောင်းပြီဒါဆိုလို့ရှိလို့ရှိရင်ဗုဒ္ဓရဲ့အဆုံးအမအရတော့သူကျင့်သုံးနေတဲ့ဓမ္မသည်သူဟောပြောတဲ့ဓမ္မသည်တန်ဓိဋ္ဌိကဒါပါဠိလိုပြောဗမာလိုရိုးလေးပြောရင်သူပြောတဲ့စကားကိုယ်ကိုယ်တိုင်သိနိုင်သလားဟုတ်ပြီကိုကကြုံကျိုးစင်ကျင်သုံးတတ်တဲ့ခါမှာဟောသူကဒီအကြောင်းတရားကိုကျင့်ခိုင်းတယ်တကယ်တမ်းဒီအကျိုးဟာချမ်းသာဟာရနိုင်ပါမလား तू อ่ะဒီအကြောင်းတရားကိုမပြုတ်ခိုင်းဘူးဒါပေမဲ့တကယ်တမ်းကျတော့ဒီအကျိုးဆင်းရဲဒုက္ခဟာတကယ်ရောလွတ်မာလားလို့အဲ့လိုစဉ်းစားဆင်ခြင်တဲ့ညံမှာတော့ပါဠိလိုပြောရင်ဝိပဿနာဉာဏ်လို့ခေါ်တာပေါ့တနည်းပြောရင်တော့ဒါတနည်းဦးဇင်းတို့ပြောရင်တော့ logically လို့ပြောတာပေါ့နော်ယုတ်တိဗေဒလို့ပြောတယ်စာပေကတကယ်တမ်းကျတော့အကြောင်းအကျိုးကိုပြောဆိုလာတဲ့စကားမှာကြည့်ပြီးတော့ချင်းချင်းပြီးတော့တွက်ဆယူတဲ့စနစ်လို့ပြောတာပေါ့နော်ပြောဆိုလာတဲ့စကားပေါ်မှာအကြောင်းအကျိုးညီညွတ်မှုရှိမရှိချင်းချင်းပြီးတော့မှသုံးသပ်ဆင်ခြင်တဲ့စနစ်ဒါကိုယုတ်တိဗေဒလို့ပြောတယ်တနည်းပြောရင်တော့ဒါဗုဒ္ဓရဲ့စကားနဲ့ပြောဝိပဿနာဝါဒခွဲချမ်းဝေဖန်စိတ်ဖြာတယ်လို့ပြောတယ်တရားကုံတော်နဲ့ kait မယ်ဆိုရင်သူပြောတဲ့စကားဒီအဲ့တော့ကိုယ်ကိုယ်တိုင်ကဒီအကြောင်းတရားကို तू ကမပြုတ်နဲ့လို့ပြောတဲ့ခါဒီအကြောင်းတရားကို तू ပြုတ်ပါလို့ပြောတဲ့ခါမှာပြုတ်လိုက်တဲ့ခါမှာကိုယ်ကိုယ်တိုင်ရဲ့စိတ်ကတကယ်ပဲလွမြောက်မှုချမ်းသာဒုက္ခကိုယ်စိတ်ထဲမှာချက်ချင်းလက်ငယ်အကာလိကလို့ခေါ်တယ်ပါဠိစကားပါဘုန်းကြီးဆိုတော့ဘုန်းပါဠိလေးတွေပါလို့စိတ်ထဲမှာအများကြီးမအောင်ပြောနဲ့ဘုန်းကြီးတို့လည်းအများကြီးပါဠိစာပေတွေကိုကျွမ်းကျင်လို့เนาะတကယ်ကိုတိပိကတွေဒုပိကတွေဓမ္မစီအစတရားလို့အဲ့လိုကျွမ်းကျင်လို့မဟုတ်ဘူးသို့တော်လည်းပဲဒါဒီစကားလေးနဲ့အကာလိကချက်ချင်းကာလဆိုအချိန်လို့အကာလိကဆိုအချိန်မလင်ဘူးပေါ့မလင်ဘူးဆိုတာကတော့ချက်ချင်းကြိုးပေးတယ်လို့ဒီလိုပြောတာပေါ့เนาะအဲ့တော့ဗုဒ္ဓရဲ့တရားကုံတော်မှာချက်ချင်းလက်ငယ်အကျိုးပေးခြင်းဆိုတဲ့တတိယကိုသူကပြပါတယ်ငါပြောပြတဲ့ဓမ္မကြီးအဲ့တော့ကိုစင်ရှင်သုံးသက်ပြီးတော့လက်တွေစိတ်ထဲမှာထည့်ပြီးတော့ရှင်းသုံးကြည့်လိုက်တဲ့အခါမှာနော်တဏှိတိကကိုယ်တိုင်လည်းသိနိုင်တယ်အကာလိကနော်ချက်ချင်းစိတ်ထဲထည့်ကြည့်လိုက်တဲ့အခါမှာချက်ချင်းလည်းချမ်းသာဒုက္ခရစီတဲ့အရာဖြစ်တယ်ဆိုကြပါစို့ဗုဒ္ဓပြောတယ်မလိုမုန်းတာမှုဒေါသကိုစိတ်ထဲထည့်လိုက်တဲ့အခါမှာအဲ့ဒေါသတရားသည်နော်ဒေါသတရားသည်စိတ်ကိုဘာဖြစ်တော့ပူလောင်စေတယ်နော်ပူလောင်စေတဲ့အခါမှာအဲ့တော့ကိုကတွေးသလောက်တွေးတဲ့တတိရခိုင်နှုန်းအချိန်ရှိသလောက်ပူလောင်မယ်ဒေါသသည်အမိတော့တူတယ်ဒါပေမဲ့ဒေါသရဲ့အည်အသွေးချင်းမတူဘူးဒေါသသည်ရာဂိုင်နှုန်းအပြင်တိရာဂိုင်နှုန်းနှိရာဂိုင်နှုန်းလားဒါပေမဲ့တရာဂိုင်နှုန်းအထိပြင်းထန်တာလားဒါကလူတိုင်းသူပြည်သားလူအများနားလည်အောင်စကားလုံးပြောတာပါဒေါသလို့အမိပေးမယ်ဒေါသရဲ့အင်အားချင်းဒေါသရဲ့တတိချင်းဒေါသရဲ့ပြင်းအားတွေမတူညီပါဘူးဒါကြောင့်မို့လို့ပြုမိမှုမှားတဲ့အပေါ်မှာအခြေအနေကိုကြည့်ပြီးဒေါသဘလောက်တက်နေဆိုတာဦးစင်းတို့ဆုံးဖြတ်သူ့ရဲ့ရဂိုင်တော့ဆုံးဖြတ်ရတာပါဒေါသချင်းအမိတူအောင်သွားပြောလို့ဦးစင်းတို့မရနိုင်ပါဘူးဒါကစကားချက်ပါအဲ့တော့ကောင်းပြီကိုယ်စိတ်ထဲမှာပြုတ်ချလိုက်တဲ့ထုံမလုံးမုန်းထားမှုဒေါသတို့ဒီတော့အဲ့ဒေါသဒီဘာကြောင့်ပေါ်လို့ဆိုရင်လောဘကြောင့်ပဲ
So loba ဆိုတာပါလေဦးဇင်းတို့အမြဲတမ်းဒါတိုင်းမျိုးအမြဲမပြတ်ကျေးဇူးဆက်ပါတယ်လောဘဆိုတာလူကြီးနာမကြီးကလောဘပေါ့ကွာလို့ဒါရေပုံရဆရာသမားတွေကဆုံးမတာကြားဘူးကြမယ်လူကြီးသူမတွေကပြောဆိုတာကြားဘူးကြမယ်စာအုပ်စာပေတိတ်ခွေတွေကိုတာမန်နားထောင်ရင်ဒီလိုပဲလောဘဆိုတာလူကြီးနာလို့ဒီလိုပဲပြောလိုက်လူကြီးတိုင်းလောဘပေါ့ပေါ့နော်လူကြီးတိုင်းလောဘပေါ့ဘူးတနည်းပြောရင်အင်္ဂလိပ်စကားလေးမှာရှိတယ်ပေါ့ need ဆိုတာကတော့ essential need ပေါ့အခုလူတစ်ယောက်ခန္ဓာကိုယ်ဝေးဖွာလာလို့အဲ့ကလေးတစ်ယောက်အတွက်လိုအပ်တဲ့နော်နော်တနည်းပြောရင်မွေးဖွားစေတိုင်းပြည်ရပေးနိုင်သည်ဖြစ်စေတရားကြချပေးသည်ဖြစ်စေပေါ့နော်လူတယောက်မွေးဖွားလာတယ်တဲ့ပဲအဲ့ကလေးတယောက်ရဲ့အသက်ရှင်ရပ်တည်ဖို့တနည်းပြောရင်သူ့ဘဝရဲ့ရပိုင်ခွင့်နေပေါ့လူရပိုင်ခွင့်နေကိုရရှိဖို့အတွက်နော်လူဟာနော်လိုအပ်ချက်တွေရှိတယ်အဲ့လိုအပ်ချက်တွေလည်းသူကစူးစမ်းအားထုတ်ရနော်ငယ်စဉ်မှာမိဘကစူးစမ်းအားထုတ်ပေးရတယ်ကျောင်းသားရတယ်ကျမကြီးကုသပေးရတယ်သူ့ဘဝရလိုရသည်ဒီပေါ့ဒါအများသားလေအောင်ပြောတာဒီလိုတွေစူးစမ်းပေးရပါတယ်ဒါမွေးဖွားလာတဲ့မိဘတွေကထားရှိတဲ့တာမီးပေါ့ထားရှိတဲ့စိတ်ဆင်တာတွေဒါက need essential need လို့ပါ essential ဆိုတာကတော့မရှိမဖြစ်လို့ need ဆိုတာကတော့လိုအပ်တာနော်မရှိမဖြစ်လိုအပ်တဲ့အရာတွေဒါတွေမိဘတွေကစူးစမ်းအားထုတ်ပြီးလုပ်ပေးရတယ်ဒါကြောင့်မို့မိဘရဲ့မေတ္တာတွေဟာဘယ်ရေးဘယ်မှခနန်းချပြီးတော့တိုက်တာလို့မရဘူးလို့ဒီလိုဆိုရတာပါနော်ဘိုက်ထဲမှာမွေးလာတယ်နောက်ကြီးပြင်းလာတယ်ဒါတွေဟာကလေးတစ်ယောက်ရဲ့လိုအပ်ချက်ဒီကလေးကဖြစ်ပျက်ပဲဒါတနည်းသိသွားပါပဲအနိစ္စပဲဒုက္ခဒုံကြီးပဲနော်အနတ္တအစိုးမရတဲ့ခန္ဓာကိုယ်ကြီးပဲအတုပခန္ဓာကိုယ်ပဲဆိုပြစ်ထားလို့လောကကြီးရတာမရဘူးတို့ကမေတ္တာတရားပြီးပြက်ကုန်ပါဗောနော်ဦးဇင်းတို့ဒါလေးကိုလည်းရှင်းပြချင်ပါတယ်ဒါကြောင့်ဒီဆူနာမီဥဒ္ဓမသာရလို့ခေါ်တဲ့တဘာဝရိပ်သာမိခံဥဒ္ဓမသာရပြီသူ့အတူတရားတွေလွဲနေမှာဦးဇင်းတို့သူ45လမ်းမှာရိပ်သာတွေထောင်နေရနော်ဆူနာမီဆိုပြီးတော့အဲ့တော့ဆောနာပြောလို့ဗောဒီမှာတဘာဝဘေးအန္တရာယ်ကြီးအကြောင်းပြောဆိုနော်ဗီဒီယိုခွေလေးတွေကလစ်လေးတွေလုပ်သူ့ကွန်ပျူတာကျွမ်းကျင်မယ်အင်္ဂလိပ်စာတတ်တယ်ကောင်းပြီသူဘာသာတရားတတ်တာတွေကွန်ပျူတာကျွမ်းကျင်တာတွေဦးဇင်းတို့ဝမ်းသာတယ်သူဒီဘယ်ဘဝပဲလာလာပြဿနာမရှိဘူးဒါလည်းဦးဇင်းတို့ပြဿနာမရှိဘူးသာသနာရဲ့နေလာတဲ့ခါမှာသာသနာသင်ငန်းကိုဝတ်ပြီးတော့မှနော်မိမိဟာနော်ဗုဒ္ဓရဲ့အဆုံးအမကိုရောက်စားမယ်သူဒီတင်းမဟုတ်ပါအသုံးချမယ်လူတွေကိုလိမ်မယ်ပေါ့နော်ဒါတရားမဟုတ်ဖ ೇನೆ တရားဟုတ်တယ်တကယ်လွတ်ရလမ်းမဟုတ်ဖ ೇನೆ လွတ်ရလမ်းဖြစ်တယ်ဆိုပြီးတော့ဒါအမှန်မတည်မဲနဲ့လိမ်လည်မှုတွေဟာရှိတယ်သို့တော်လည်းပဲဒါတွေကိုစနစ်ကြအောင်ဝေဖန်ဆန်းစစ်နိုင်မှုတွေသုံးသပ်နိုင်မှုတွေအားနေခဲ့တယ်အဲ့လိုအားနေတဲ့ခါမှာတာမန်မြတွေကလည်းနော်ဆိုတော့ဩော်ဒါဒီဘုန်းကြီးကကောင်းတာလို့တာပဲအများကြီးတွေပြသူတို့ဘာလို့ရဲ့ဟိတအကျိုးစီးပွားတွေကိုတော့လမ်းမေးလဲနေတဲ့လူတော်ဆောက်ရှောက်တာပဲဆိုတဲ့ခါမှာသူ့ပုံမှာဒါအများကိုကောင်းကျိုးပြုတယ်ဆိုရင်လူတွေချစ်ခင်လေးစားတာဒါတဘာဝပါဒါလည်းဥစ္စံတို့ပြစ်မတင်ပါဘူးเนาะမြမဘီမာဒီတယောက်တည်းမဟုတ်ဘူးဒီလူတွေပဲမှားတတ်ကြတဲ့ခါကျတော့တိုက်သူပြည်သားများကိုဥစ္စံတို့စဉ်းစားစဉ်းကျင်စစ်ကျင်တာကငါကိုယ်ဝယ်စီကလိုက်တဲ့ဘုံကြီးဒီငါကိုယ်ဝယ်စီကလိုက်တဲ့ဘာသာရေးဆရာဒီတကယ်ပဲငါကိုเนาะလက်တွေ့เนาะတကယ်ချမ်းသာသူကရသည်တဲ့တရားကိုသင်ကြားတာလားစင်ရဒုကလွတ်စီတဲ့အကြောင်းကိုသင်ကြားရလားအခုငါလက်တွေ့ကျင့်သုံးကြည့်မယ်တရားစကားမှာထိုင်ရင်ကျင့်သုံးကြည့်မယ်အိမ်ပြန်သွားရင်ကျင့်သုံးကြည့်ရနော်ဒါကြောင့်မလို့ဦးစင်းတို့ကအိမ်မာနေနေကြောင်းမာနေနေဘယ်မှာပဲနေနေရောင်းဝယ်နေသည်ဖြစ်စီတရားဆိုတာဟာဘဝနဲ့တသားတည်းဖြစ်ရမယ်ပြန်ပြောပါမယ်ဒါအခုဆရာတော်ဥဇောတိကဆိုတာမာမြဥဇောတိကဆိုတာသိရကောင်းပါလေလူငယ်တွေသိပတ်တဲ့စောင်းလူကြီးတွေလည်းဖတ်တယ်ပါနော်ဘဝဆိုတဲ့အကြောင်းတို့နော်တွေးမိတိုင်းပြောတယ်တို့လွတ်လပ်သောစိတ်တို့စိတ်ချမ်းသာဖို့လိုရင်းမှာဘာဖို့တမှုထားအများကြီးပဲဆရာတို့ရေးထားတဲ့စာအုပ်တွေနော်အဲ့လိုလူငယ်တွေရောလူကြီးတွေရောထိုစာအုပ်တွေကိုဖတ်ဖို့ကောင်းပါတယ်အမတန်စူးစမ်းလေ့လာပြီးတော့ရေးထားတာပါအစ္စလာမ်ဘဝကလာတယ်အစ္စလာမ်ဘာသာကြီးနော်အစ္စလာမ်ဘာသာကြီးကနေလူမှုတိုင်းဝန်းကနေလာတယ်ဒါပေမဲ့ဗုဒ္ဓဘာသာပြောင်းလာလို့ဦးဇင်းတို့ဒါအစ္စလာမ်ကိုတစ်မျိုးနှိမ့်ချပြီးတော့ဗုဒ္ဓဘာသာကိုရှင်းပြောင်းပြီးလူပြောခြင်းမဟုတ်ဘဲနဲ့တကယ်ကိုစစ်စစ်ပေါ့ပေါ့နဲ့စနစ်တကျနဲ့စိတ်ပိုင်းဆိုင်ရာတွေကိုပြောဆိုတင်ပြခဲ့တဲ့သူပါသူ့ကိုယ်တော်မှစာအုပ်တွေထုတ်တဲ့အခါမှာနမောတသစာအုပ်မှမရေးလို့နော်သူရောင်းထားတဲ့စာအုပ်တွေနဲ့เนาะအဲ့တော့ဒီသူရောင်းတဲ့စာအုပ်တွေနဲ့ဟိုဗလီတွေစောက်ပေးတယ်ဆိုပြီးတော့ဗုဒ္ဓဘာသာမျိုးညစ်လို့လို့မျိုးရှစ်လို့လို့เนาะဘုန်းကြီးเนาะတချို့သောယဟန်တန်ကယဟန်နေကိုရင်နေငယ်လေးเนาะတချို့သီလရှင်တွေမသိဘူးဝါလေးတွေနဲ့ဒီလိုတွေအဲ့လိုပေါ့မျိုးသားရေးဝါဒီတွေကတိုက်ခိုက်ကြရရှိပါတယ်ဦးစင်းတို့နီးစပ်တာတွေမှာအများကြီးရှင်းပြရမဟုတ်ဘူး तू ပေးနေတဲ့အသိပညာကိုဖတ်ကြည့်ရင် तू ကဘလို့စိတ်ထားဆိုတာသိတာစီတယ်เนาะ तू ပြောနေတဲ့စကားလုံးတွေ तू ရေးထားတဲ့စာအုပ်တွေဖတ်လိုက်ရင်သူကဘလို့နှလုံးသားရှိတယ်ဆိုတော့ဘာလို့သိတာလဲ။နော် तू ကဘာလုံးနေရဲဆိုတာလိုက်လေးလာဆရာမလို့ဘူးလို့ဦးဇင်းတို့ပြောပြခဲ့မှုပါလေ။ဒါဆရာတော်ဦးစောတိကရေးတဲ့စာရင်းနဲ့ပတ်သက်ပြီးတော့ဒီနေ့ဒီလည်းမပေါ့မပြမှန်ကန်စွာတိုင်းပြည်အတွက်တကယ့်ကိုလူငယ်တို့တွေကိုအသိပညာရအောင်ဦးဇင်းတို့အထီးကိုတန်ဖိုးချီချီနဲ့ဒါပြောဆိုဆောင်ရွက်သွားနိုင်တဲ့တကယ့်ကိုယဟန်တော်တပါးပါ။ဒါကဆရာတော်ဦးစောတိကမဟာမြိုင်ကိုအကြောင်းကိုဒါစကားလေးဆက်မိလို့ပြောပြတာပါ။တာနာထဲမှာယဟန်ကောင်းနေများစွာရှိကိုယ့်ကိုအသိပညာပေးတဲ့သူတွေလေ့လာဖို့လိုတယ်ဒါလို့ဆိုတော့ဦးဇင်းတို့ကလူတွေကလိုက်လို့ပြီးတော့တရားမထင်ကြပါနဲ့။ဒါကြောင့်ဆရာတော်ဦးဇော်တိကစကားပြောတဲ့စကားလေးနဲ့ဦးဇင်းတို့အသိပေးချင်တာပါ။အများသောအားဖြင့်ကတော့လူအများစုကတော့အသိပညာနဲ့ပတ်သက်ပြီးတော့ဘလို့ဖြစ်နေလဲဆိုရင်
တိုးတွေလို့ဖြစ်နေတယ်တဲ့နော်တိုးတွေကအခုဆိုကြလို့ချန်ကျဲကြီးထဲမှာထည့်ထားလိုက်တယ်ဝင်းရံနေကာထားတယ်ဝင်ပေါက်ကလည်းဒါပဲထွက်ပေါက်လာတယ်ကဒါပဲဒါမဲ့တခါချန်တဲ့ဝင်းညံတွေကချန်စည်းရိုးတွေကကျိုးပြက်သွားတဲ့အခါမှာတဲ့လုံးဝထွက်ချင်တဲ့နေရာထွက်သွားလို့ရတာပဲတဲ့ကိုသွားဖို့လွတ်လွတ်လပ်လပ်ဒါမဲ့လုံးဝမထွက်ဘူးတဲ့အဲ့တိုးထိန်းတဲ့တိုးချောင်းတဲ့သူကမောင်းတက်လိုက်တဲ့ဘောက်ကပဲထွက်เสียချင်လေအဲ့ဘောက်ကပဲစီတမ်းမိထွက်တော့စီကန်းချီတယ်လို့ဆိုရတာပေါ့လေဒါပေမဲ့လောကမြင်ရတော့ဒါမဲ့တကယ်တမ်းကျဘာဖြစ်လို့ကိုသွားလို့ရတာအခုဘယ်နေရာအဖြစ်ဖြစ်ထွက်သွားလို့ရတာဟုတ်နော်ကြောင်းပြီဆိုရင်ထွက်သွားလို့လုံးဝထွက်မသွားဘူးเนาะအဲ့တော့တခါလေမှာတချို့အရာတွေဟာဦးစင်းတို့ဟာเนาะကိုဘွားကိုတကယ်တမ်းပေါ့နော်အကျင့်ကိုကျင့်ခိုင်းတယ်ဒါကျင့်လို့ပြောတဲ့လူနဲ့เนาะဒါကိုစဉ်းစားဆင်ခြင်ပါလို့ပြောတဲ့ဆရာသမားတွေကိုယူဆိုင်ဖို့လိုအပ်ပါတယ်ကိုကိုသူ့တပည့်ဖြစ်နေပြီးတော့အမြဲတမ်းเนาะသူ့တပည့်ဖြစ်အောင်သူ့ပရိသတ်ဖြစ်အောင်လုပ်နေတာလားဟောတဲ့ဘုန်းကြီးကဒါမှမဟုတ်ဆိုရင်အဲ့ဟောတဲ့တရားဟောတဲ့ဘုန်းကြီးကဘယ်သူပဲလာလာငါ့ကိုအကြောင်းကျိုးဆင်ခြင်နိုင်အောင်ကိုအားကိုကိုတတ်အောင်တနည်းပြောတော့ကိုရှိတော့ပေါ့ကိုရက်နေအောင်ပေါ့လုံးငငယ်တော့ကခလေးတွေလမ်းချောက်လမ်းမချောက်တတ်တယ်ဆိုခလေးတွေကိုပြီးပါတယ်ဘာလို့အေးသားလေးရေတွဲပြီးတော့ချိုင်းရလေးတွေတွဲဟာလားလက်ကလေးနဲ့တွဲတွဲပြီးတော့မှသားလေးရက်နိုင်ပြီရက်နိုင်ပြီဆိုရှောက်လေးထောက်ထောက်ပြီးအဲ့ကနေတပီပီတော့သွားနေလာတဲ့သွားနေလောက်တည်းဆိုလို့တွက်လို့ရတဲ့အချိန်မှာခလေးကိုဘာလို့လို့ဘေးကနေတော့သားလေးရက်နိုင်ပြီရက်နိုင်ပြီဆိုလက်ကိုလေးတီးပြီးခလေးကမရမကကုန်းထအေးရက်နိုင်ပြီရက်နိုင်ပြီဆိုတဲ့အခါမှာအဲ့တော့ပူပေးတယ်ထူပေးတယ်ရက်နိုင်ပြီလုပ်တယ်ဘာကြောင့်ဒီကလေးကိုရက်နိုင်ပြီဘာကြောင့်လုပ်တာဟုတ်တယ်ဒီကလေးကအဲ့တော့ရက်တတ်အောင်သွားတတ်အောင်သင်မထားဘူးဆိုရင်စကားပြောတော့အောင်သင်မထားဘူးဆိုရင်အဲ့ကလေးကသူများကိုမိခိုးနေရသူ့ဘဝကလည်းမိခိုးနေရတဲ့အတွက်မအရာရာမကောင်းတော့ကောင်းပြီအဲ့ကလေးကသူများကိုမိခိုးနေရတဲ့အတွက်ကြောင့်မလို့အမိခိုခံရတဲ့လူကလည်းသူ့ကိစ္စတွေကိုအကုန်လိုက်လုပ်ပေးနေရလို့ချန်တဲ့လူကလည်းသူ့အလုပ်နဲ့သူမလွတ်လပ်တော့ဟုတ်ဒါကြောင့်မလို့ဦးစင်းတို့ဟာလူငယ်လူဟာကလေးဘွားငယ်လေးတွေရက်နိုင်ပြီးလှုပ်ပေးလိုက်တာကိုအားကိုကူးနိုင်အောင်ဆိုတာကိုနားလည်ဖို့လိုအပ်ပါတယ်ဒါလေးကအများနာလေးအောင်ဦးစင်းဥမာလေးစကလုံးလေးနဲ့ထည့်ပြောတာပါအဲ့လိုပဲငါတို့တိုင်းသူပြည်သားတွေဟာဟောကြားလိုက်တဲ့ဘေဘာသာရေးဆရာဟောဟောဗုဒ္ဓဘာသာဘုန်းကြီးတော်ကျောင်းနေနေမြို့ကျောင်းနေနေရွာကျောင်းနေနေစာသင်တိုက်ပဲနေနေနော်ဘလို့ဝဲနေနေဆရာတော်ကကြော်ကြားသည်ဖြစ်စီမကြော်ကြားသည်ဖြစ်စီအဲ့ဆရာတော်ပြောလိုက်တဲ့စကားလုံးသည်ကို့ဘွားကိုအစွမ်းနာခလေးလို့ငါ့ကိုရက်နိုင်ပြီဖြစ်အောင်လုပ်ပေးတာလားသူ့အမြဲတမ်းမိခိုနေအောင်လုပ်တာလားဒါဆိုရင်တော့အိဗယ်မရှိဘူးဆိုတာကိုသုံးသပ်နိုင်ဖို့ဦးစင်းဒီစကားကိုပြောချင်တာပါဒါကြောင့်မလို့ဗုဒ္ဓရဲ့တရားတွေကကို့ကိုယ်ကိုအားကိုးနေအောင်လုပ်တာအော်ပြတဲ့ဆရာကိုဗုဒ္ဓကိုကျေးဇူးတင်ရတာပေါ့ဗုဒ္ဓကကိုလုံးဝနေပေါ်ထလုံးချောက်အားနေကိုထိနှက်စည်းစိမ်ကိုဆုတ်ခဲ့တယ်ဆုတ်ခဲ့ပြီးတော့ဒီအမှန်တရားကိုသင်ပြခဲ့တယ်ဗုဒ္ဓကအသိကျေးဇူးတင်စရာကောင်းတာပဲဆုတ်လို့ချင်းနေအမှန်ကြီးတယ်လောကပေါ်မှာအမှန်တရားသိမြင်ပြီးတော့လောကကိုစောင့်ရှောက်တဲ့ခါမှာအမှန်တရားနဲ့တကယ်စိတ်ထဲမှာပူလောင်မှုတွေတောကပူဆွေးမှုတွေပြိတိဝငိုကြွေးမှုတွေဒုက္ခကိလေသာကြောင့်ဖြစ်တဲ့ကိုယ်စင်းရဲတွေဒေါမနတာကိလေသာကြောင့်ဖြစ်တဲ့စိတ်ပူလောင်မှုတွေဥပါယတာစိတ်နှလုံးပြင်းထန်စွာပူလောင်ရတဲ့အမှုတွေကင်းသွားအောင်ဗုဒ္ဓကတကယ်ကိုတက်ကြွေးလို့ခေါ်တဲ့နိစနစ်ကောင်းတဲ့ဘက်ခင်၈ပါးဆိုတဲ့အတ္တဇောမိမိခန္ဓာကိုယ်နော်ပြမောင်းလို့တဲ့အဆိုရဲ့ကာမဇောအာယုန်ကိုမိခိုပြီးတော့သူတို့ဘောင်းကိုမိခိုနေရတဲ့တနည်းပြောတော့ဘာသူများကိုမိခိုနေရမလွတ်လပ်ဘူးအဲ့တော့မိခိုနေရတဲ့ဒုက္ခတွေလွတ်လပ်သွားအောင်တိတိညောင်းတင်ပြပေးလို့ဗုဒ္ဓအသိကျေးဇူးတင်စရာကောင်းပါကောင်းပြီဆရာသမားတွေဒါဆိုတင်ကြားတဲ့ဆရာသမားတွေကျေးဇူးမတင်ရဘူးလားကျေးဇူးတင်ပါအားလုံးတို့ကကျေးဇူးတင်ရတာเนาะဒါပေမဲ့တခုတော့ရှိတာကကိုယ့်ကိုတင်ကြားလိုက်တဲ့ဆရာဟာကိုယ့်ကိုယ်ကိုအားကိုးနိုင်အောင်တင်တာလားကိုယ့်ချောက်ပေါ်ကိုယ်ရက်နိုင်အောင်တင်တာလားကိုယ့်ကိုသူတင်ကြားပေးတဲ့အသိပညာနဲ့သူ့ချောင်းကိုလာသည်ဖြစ်စီမလာသည်ဖြစ်စီသူရှိကိုမသွားနိုင်သည်ဖြစ်စီသွားနိုင်သည်ဖြစ်စီသူ့ဘဝကိုတကယ်လွတ်လပ်သွားအောင်သူ့ဘဝကိုသူထိန်းချောင်းသွားနိုင်အောင်သူ့စိတ်ကိုသူယုံကြည်မှုနဲ့ရဲရဲမှုရသွားအောင်သူလောကအပေါ်မှာမမှန်ငယ်စိတ်ထားရင်သူလည်းချမ်းသာလောကလည်းချမ်းသာတီဆောက်ပေးနိုင်လိုက်တဲ့မိမိကိုယ်ကိုမိမိယုံကြည်မှုနဲ့ရဲမှုရအောင်ကိုချတော့ဘူးရက်နေအောင်တင်ကြားတဲ့ဆရာလားဒါပေမဲ့သူ့ကိုကိုယ်ွယ်အောင်လုပ်တဲ့ဆရာလားသူ့ကိုမိကိုနီအောင်လုပ်တဲ့ဆရာလားဒါလောက်လေးတော့ခွဲကြပါဒါကြောင့်မလို့ဦးစင်းစောနာတရားကုန်လို့ခြေခြေမြက်မြက်ပြောနေခြင်းဖြစ်ပါတယ်တရားကုန်လို့လည်းတန်လေးကြီးကသူခေါ်တဲ့တရားသည်ကြောင်းကျိုးကိုက်ညီလို့ပြီဆိုရင်ကိုယ်တိုင်သိနိုင်တယ်အာဂါလိကချက်ချင်းစိတ်ထဲထည့်ကျင်သွားလိုက်လို့ချင်းစိတ်ထဲမှာတကယ်ကိုချမ်းသာဒုက္ခရသည်လားဆင်းရဲဒုက္ခလွတ်သွားစီလားလို့ဒါနဲ့တိုက်တာမှာဖြစ်ပါဒါကြောင့်မလို့ကအသိပညာကိုရအောင်ကြိုးစားပါအစောနာဆရာဦးစောဒီကပြောလို့တို့တွေလိုပဲဒီဘောက်ကပဲထွက်ပဲဒီဘောက်ကပဲဝင်ပဲဒီလိုမလုပ်နဲ့သူမျိုးကိုမိခိုလွန်းတာတွေကမကောင်းဘူးနော်ကိုကိုကိုလွတ်လောက်အောင်ကြိုးစားဒါကြောင့်မိခိုနေတဲ့စိတ်ဟာအားငယ်နေတဲ့စိတ်ဖြစ်တယ်အဲ့တော့အားငယ်နေတဲ့စိတ်များတဲ့ခါကျတော့အခုလိုတဏ္ဍမိုးပြီးတိုင်းပြီကိုမတရားလုပ်တဲ့ခါမှာတို့ကအကြောက်တရားပို့ပြီးနဲ့နဲ့ချိုင်ချိုင်ဖြစ်သွားတယ်အကြောက်တရားနဲ့နေပါတော့တို့ကဘာဖြစ်တော့လူစစ်ကတမိုးမဲ့တဲ့ဘဝတွေဖြစ်တော့တာပေါ့တော့ပိတ်တာဘဝမရောက်ရှင်မှုလို့ပြောတယ်မို့လားတေပြီးမှရောက်တာကြီးရှောက်ကြည့်မနေနဲ့အဝေးကြီးအခုပြစ်ဆုံးပါမှာတို့ကမရဲရင်တော့ဘူးကိုယ့်ကိုယုံကြည်မှုနဲ့ရဲမှုတွေမရှိတော့ဘူးမှန်တာတွေပြောမှမရတော့ဘူးဆိုရင်တို့ကအကြောက်တရားနဲ့နေနေရပြီအကြောက်တရားရဲ့လွှမ်းမိုးခြင်းခံနေရပြီဆိုရင်တို့စိတ်တွေကဘာဖြစ်သွားဟုတ်တယ်လူချင်းလက်လက်ကနေအတူတကယ်
ဆိုတဲ့မရဲရဲနဲ့ကြောက်နေရတဲ့ဘဝကိုရောက်တာပဲဒါကြောင့်မလို့ကလေးတွေပြောလို့ကြောက်ခက်ကိုမှောက်ပြရမယ်ကြောက်နေတဲ့စိတ်ကိုပယ်ချတော့တင်ပြီးတော့ဘုရားရဲ့အဆုံးအမတွေကိုကျင့်သုံးပြီးတော့ကိုယ့်ကိုအင်အားဖြစ်အောင်ကိုယ့်စိတ်အည်သွေးမြင့်လာအောင်လုပ်ရင်ကိုယ့်ကိုယုံကြည်မှုနဲ့ရည်ရည်မှုမြင့်မားလာမှာဒါအမှန်ပါပဲဒါဆရာသမားတွေနဲ့ပတ်သက်ပြီးတော့စူးစမ်းလေ့လာမယ်အချက်ကိုဥစဉ်တိုင်းသူမိသားစုတွေကိုသိစေချင်တာပါဒါကြောင့်အရှင်ဆရာပြောလိုက်တဲ့စကားဒီငါ့ကိုကိုယ့်ကိုယ်ကိုယုံကြည်မှုနဲ့အားကိုးမှုကိုယ့်ကိုလွတ်လပ်တော့အောင်သင်တာလားတော့သူတင်လိုက်တာဒီသူ့ကိုအမြဲတမ်းဆရာခေါ်ပြီးတော့သူ့ကိုအားကိုးနေအောင်ပြောတာလားဟုတ်တယ်သူ့ကိုအားကိုးနေအောင်အမြဲတမ်းလုပ်တဲ့တရားသူ့ကိုလူမနော်သူ့ကြောင်းတဲ့ကိုလူမနော်ဒီဗုဒ္ဓဘာသာတွေကိုလူမကုသိုလ်ရတယ်ဗုဒ္ဓဘာသာမဟုတ်တဲ့လူတွေကိုကုသိုလ်တူတာကုသိုလ်မြည်အောင်ဆိုတော့စိတ်ဓာတ်တွေအမှန်တန်ယုံယုံညံ့နေပါတဲ့စိတ်တွေခေါ်တယ်ဒါကြောင့်မလို့ဦးဇင်းတို့မြတ်စွာဘုရားဥပါလိဆိုတဲ့ကျေရ6တဲ့အချိန်မှာမြတ်စွာဘုရားပြောတယ်လေနော်ဆိုတော့အရှင်မြတ်မြတ်စွာဘုရားကိုယ်ဝေတရားကိုကိုယ်ဝေတန်ခေါကိုယ်ဝေစိက္ကပါလို့အမှန်တရားသိသွားတဲ့ခါမှာဥပါလိက6တဲ့ခါမှာမြတ်စွာဘုရားဘာပြောလဲနော်ဥပါလိတဲ့တရားအမှန်တန်ထေချာကြော်ကြတဲ့ဤမျိုးပါနော်ထေချာကြော်ကြတဲ့တတိတယောက်လည်းဖြစ်တယ်တင့်ကိုလူတွေကလည်းတိကြတယ်တင်းလူထုံးစီးပွားဥစ္စာချမ်းသာပြီးတော့ထေချာကြော်ကြတဲ့ပုဂ္ဂိုလ်ဟာကိုယ်ွယ်မှုယုံကြည်မှုနဲ့ပတ်သက်တဲ့ခါမှာအယက်ကရောမလုပ်သင့်ဘူးတဲ့နော်ဒါလိုပြောတဲ့ခါမှာအချက်ပြားတဲ့ပြီးတော့ကြားဦးဒီမှာနော်ဖရာတရားတန်ခေါကိုယ်ွယ်စည်းကမ္မပဲနော်အကောင်သူများတွေကိုမကိုယ်ွယ်စည်းကမ္မလို့ရှိလို့ရှိရင်ကိုယ်ွယ်စည်းကမ္မရင်မကောင်းဘူးလို့တပြီးတော့ကြားဘူးခဲ့ပါတယ်တဲ့ဒါလွန်ခဲ့တဲ့နှစ်ပေါင်း2006ပါကနော်ဒါမဲ့ယနေ့ကြားတဲ့ခါကျဗုဒ္ဓနဲ့တွေ့တဲ့ခါမှာအချက်ပြားကိုယ်ွယ်စည်းကမ္မပါလို့ဆိုတော့တေချာစဉ်းစားပြီးမှနော်ယုံကြည်လက်ခံပါလို့ပြောတဲ့တွင်လည်းတပြီးတော့ရဟန်းတွေကိုမျက်နှာရပါတယ်တဲ့အဲတကယ်ဒါဆိုလို့ရှိရင်ဥပါလိအေးဘုရားဆက်ပြောတယ်နော်သင်အိမ်မှာနိဂန္ဓဆိုအဝတ်မုတ်တယ်အခုဂျိန်းဝါရခေါ်တယ်ဂျိန်းဂျိန်းနော်ဂျိန်းဆိုတာဂျိန်းဆိုတာအခုဂျိနာလို့ပြောတာပေါ့ဇိနာလို့ပြောတာပေါ့အောင်းနိုင်တယ်လို့ပြောတာသူကိလေသာအောင်းနိုင်တယ်လို့ပြောတာဆိုလိုတာကဒုဝမအဝတ်သင်္ကန်းတွေပါတွေဝတ်နေသေးတယ်ဟဟလားဟိုခေကရပန်းကူပေါ့ပြေးတဲ့လေသင်္ကန်းကိုချုပ်ဆက်ပြီးတော့ဝတ်တာပေါ့အခုအကြောင်းဆုပ်ဖက်ဆိုမဖြစ်တော့ဘူးကဂါပိစီကတော့ဒကာမလူနာနဲ့သင်္ကန်းပေါ့အသိချုပ်ပြီးသားသင်္ကန်းတွေဆိုလို့ဝတ်ကြတယ်ကဲကောင်းပြီ